ဟုတ်ပြီဒါဆိုရင်ဥစဉ် new share တွေတွက်လိုက်မယ်နော်ဟုတ်ပြီအဲ့မှာရောက်ပြီလားတယ်မှာဗျာ share ရင်းရောက်ပြီလားဟုတ်ပြီဟုတ်ပါပြီဗျဥစာဉ်စမယ်နော်ဟုတ်ပြီဒုတိယဝိပဿနာအရာတုဝိသေသနာနော်မင်းကဒီဟာလေးတွေကြံခဲ့တယ်နော်ဟုတ်ပြီမြတ်သောယောက်ျားတစ်ယောက်မြတ်သောတတိုးသမီးမြတ်သောတတိုးသမီးတစ်ယောက်မိုက်သောကလေးတစ်ယောက်လိန်မာသောသူငယ်မတစ်ယောက်တဲ့နော်ဟုတ်ပြီမြတ်သောယောက်ျားတစ်ယောက်နော်အဲ့သွားမယ်ပြုစုမယ်ခဏဟုတ်ပြီဒကမိုင်းဒေါ်ခိုင်ရှိလားဆက်ပြေးသွားတူတယ်ဒကမိုင်းဒေါ်နွေဦးခိုင်ရှိလားအရှင်ဘုရားဒေါ်ခိုင်ရှိပါတယ်ဘုရားဒေါ်ခိုင်ရှိလားမှန်ပါဘုရားဒကမိုင်းဒေါ်ခိုင်မှာနောဝကြစာလုံးဝကြအိမ်မှာဒီမြန်မာလိုပဲဖတ်ကြည့်လိုက်ပါနော်အိမ်မှာဖတ်ပါဦးမှန်ပါဘုရားနမကမြတ်သောယောက်ျားတစ်ယောက်ဆောင်းလုံးမြတ်သောသူတို့သမီးပါဘုရားသူတို့သမီးအကုန်လုံးဖတ်လိုက်ပါပြအောင်နော်အမစာလိန်မြတ်တော်သူတို့သမီးတယောက်စာကွဲမြတ်တော်ကလေးတယောက်စောင့်မြင်ဆွဲလိန်မာတော်တငယ်မတယောက်ပါဗျာအဲဟုတ်ပြီနော်မြတ်တော်ယောက်ျားတယောက်တဲ့နော်ဒီမှာအဲ့တော့မြတ်တော်ယောက်ျားတယောက်ဒါတော့မြန်မာလိုက်ပြီးတော့ပြန်ထားတာပေါ့နော်မြတ်တော်တယောက်တော့ယောက်ျားဒီလိုဖြစ်မှာပေါ့အဲ့တော့ဒီမှာဒီဝတ်ကြတယ်မှာဒကမာကြီးငါဝတ်ကြမှာနော်အဲ့တော့နောင်းရဲ့အချစ်တည်းရမလားနောင်းလိုက်ရှာမယ်ယောက်ျားနောင်းရဲ့ယောက်ျားပါယောက်ျားပါပဲယောက်ျားဆိုတော့ပါဠိလိုဘယ်လိုပြောရမလဲပုရိတော်ပါဗျာပုရိတော်ပုရိတော်ဟုတ်ပြီပါဠိမှာကနောင်းနဲ့အချစ်တည်းပါဠိမှာအင်္ဂလိပ်မှာလည်းပဲနောင်းနဲ့အချစ်တည်းပေါ့နော်ဘယ်ဟာအရင်လာတာလဲအခြေတကရင်လာတာပါအခြေတကရင်လာတာအဲ့တော့အခြေတရင်လာမယ်ဆိုတော့အခြေတကိုပို့လိုက်နော်အဲ့တော့မြတ်သောဆိုတော့မြတ်သောဆိုတော့ပါဠိလိုဒီမှာမဟန္တာမဟန္တာပါဗျာမဟန္တာအဲ့လောက်ပဲထောင်းနော်ဟုတ်ပြီမဟန္တာနော်မဟန္တာနော်အဲ့တော့မဟန္တာကဘာဝူထူးပြူတာလဲပူရီတော်နောင်းကိုထူးပြူတာအော်ဥစားမပူရီတော်ပူရီတော်ကိုဟုတ်ပြီဒါဆိုရင်ပါဠိမှာကအဲဂျစ်တဲ့နဲ့နောင်းဘာတူရမှာလဲဂျန်တာနမခစ်ဂျန်တာနမခစ်ပြရမယ်ပူရီတော်ကဘာနံပါတ်ဘာဂျန်တာဘာခစ်လဲအော်စင်ဂူအော်စင်ဂူလာဥစားပူရီပုံးလေမတ်ဘာလို့လဲဥစားမတ်မတ်ထမဝိပတ်singular it go ဟုတ်ပြီเนาะဟုတ်ပြီအဲ့တော့ဘယ်လိုပြောလိုက်မလဲအမဟန်တော်ပါဗျာအဲမဟန်တော်เนาะတစ်ဆိုတော့ဗာလဲအေကောပါဧကာဟုတ်ပါအေကောအတူရမယ်เนาะဧကာလည်းပဲအဲချစ်တယ်မန်တော်ဧကောပူရိသောအဲ့လိုပြောမယ်เนาะမြတ်တော်ယောက်ျားတယောက်เนาะဟုတ်ပြီမြတ်သောတတော်သမီးနော်ဟုတ်ပြီတတော်သမီးဆိုတော့ဒီမှာကြီးနော်ပါဠိလိုပါလေပညာပါဗျာပညာရပါတယ်နော်အဲ့တော့မြတ်သောဆိုတော့ပါလေမဟန်နီပါဗျာမဟန်တာမဟာပြင်းကျင်တာဆိုတော့မဟန်တီအဲ့လိုဖြစ်မယ်နော်မဟန်တီနော်မဟန်တီမဟန္တီကညာနော်မဟန္တီဟော sorry မဟန္တီဟမ္မန္တီဖြစ်နေတယ်မဟန္တီကညာနော်မဟန္တီမြတ်တော်ကညာသရုတ်သမီးနော်မြတ်တော်သရုတ်သမီးရပြီနော်ရှာလင်းဒီကမာကြီးဖတ်ကြည့်ပါဦးသက်တော်သရုတ်သမီးတယောက်ပါဗျာမြတ်တော်တတော်သမီးတယောက်ဟုတ်ပြီနော်
ဟုတ်ပြီသရိုသမီးပါပဲเนาะနှောင်းကသရိုသမီးဆိုတော့ဗာလဲကပညာပညါဗျာာဟုတ်ပြီเนาะပညာเนาะပညာเนาะမြတ်တော်ဆိုတော့မဟန်ဘတယ်ီလိပုါပြောဖမြစ်လဲအမဟန္တီเนาะမြတ်တော်ဆိုတော့မဟန္တီမဟန္တီမြတ်တော်တယောက်ဆိုတော့ဓမ္မကြီးပါလေဧကဧเนาကะဧကကလည်းအဖြစ်တယ်မို့လားဓမ္မပြဟုတ်ဒီဧကကမက်စကူလင်ဂျင်ဒါဆိုရင်တော့ဧပေါ်လို့ဖြစ်တယ်เนาะအဲ့တော့ဖီမင်းဂျင်ဒါဖြစ်သွားပြီသူကဘာဖြစ်လို့လဲဆိုရင်ကင်ညာကိုတွားအထူးပြုတာဆိုတော့ဘာတူရမှာလဲဂျင်ဒါနမဂျင်ဒါနရမှာဆိုတော့ဘလို့ဖြစ်သွားမှာဆိုတော့အဲ့တော့ဘလို့ဖဖြစ်သွားမလဲဧဧကကလို့ဧကာလို့ဖြစ်သွားမယ်เนาะမာတီဧကာကင်ညာမာတီမြတ်တော်ဧကာတယောက်တော်ကင်ညာတတို့သမီးအဲ့လိုပြန်မယ်เนาะဟုတ်ဒီမိုက်တော်ကလေးတယောက်เนาะမိုက်တော်ကလေးတယောက်เนาะမိုက်တော်ကလေးတယောက်เนาะဟုတ်ဒီကလေးပဲမို့လားနောင်းကကျန်တာတွေကအဲ့ချစ်တစ်တယ်เนาะဟုတ်ပြီကလေးကလေးဆိုတော့ပါဠိလိုပါလေဒါဒါတကောဟုတ်ပြီဒါတကောမိုက်တော်ဆိုတော့ပါဠိလိုပါလေဘာလာသူကဘာလို့တော့အထူးပြုမှာလဲဒါတကောကိုအထူးပြုမှာပါဗျအဲ့တော့ဒါတကောက masculine gender nominative singular ဆိုတော့ဘယ်လိုပြောလိုက်မလဲဘာလို့ပါဗျအဲဘာလို့တယောက်ဆိုတော့ဘယ်လိုပြောလိုက်မလဲအေကောပါဗျအေကောရပြီနော်လိန်မာတော့သူငယ်မတယောက်အဲ့လိုနော်ဟုတ်ပြီလိန်မာတော့သူငယ်မတယောက်ဟုတ်ပြီလိန်မာတော့သူငယ်မတယောက်သူငယ်မဆိုတော့ဗာလဲဒါရိကဗျာဒါရိကနောင်နော်ကျန်တာတွေကအဲချစ်တေဟုတ်ပြီလိန်မာတော့ဆိုတော့ဘယ်လိုပြောမလဲပန္ဒိတပါဗျအဲပန္ဒိတနော်ပန္ဒိတဟုတ်ပြီပန္ဒိတပန္ဒိတလည်းအဲချစ်တယ်ပဲနော်အဲချစ်တယ်နော်အဲချစ်တယ်ဘာလို့တော့အထူးပြုတာလဲဓာရိကာကိုအထူးပြုမှာပါဗျဓာရိကာကိုအထူးပြုမှာဆိုတော့ဓာရိကာဓာရိကာဘာလိန်လဲအဋ္ဌိအဋ္ဌိလိန်ပါဗျအဲချစ်လိန်ဆိုတော့ဘယ်လိုပြောဟုတ်ပြီဘယ်လိုပြောလိုက်လဲပန္နိတာပန္နိတာဟုတ်ပြီနော်ပန္နိတာနော်ပန္နိတာဟုတ်ပြီတယောက်ဆိုတော့ဧကဧကပါဗျာဒီမှာဧကဟုတ်ပြီအဲ့လိုနားလည်မယ်နော်ဟုတ်ပြီဒါဆိုရင်ဒကမာကြီးဒီမှာငါဝတ်ကြနေဒကမာကြီးမြန်မာဝတ်ကြပါဠိဝတ်ကြဖတ်မယ်ဖြည်းဖြည်းဖတ်မယ်နော်ဖတ်ကြည့်ပါဦးသမငါမြတ်တော်ယောက်ျားတယောက်မဟန်တော်ဧကောပုရိတော်စာလုံးမြတ်တော်တို့သမီးမဟန္တီကင်ညာစာလိန်မြတ်တော်တို့သမီးတယောက်မဟန္တီဧကာကင်ညာစာခွဲမိုက်တော်ကလေးတယောက်ပါလောဧကောဓာရိကောဒါရကောစာမြင့်စွဲလိမ္မာတော်တငယ်မာတယောက်ပန္နိတာဧကာဓာရိကာပါဗျအဲဟုတ်ပြီနော်ရပြီနော်သာရှင်ရှင်တို့ရှေ့ဆက်သွားမယ်ဒုတိယဝိဖတ်အနဲ့အယတုဝိသေသနာတဲ့နော်ယတုဝိသေသနာဟုတ်ပြီပတ္တမြင်ကြည့်ပေါ့နော်အာလောကဟုတ်ပြီဓမ္မိုက်ထွန်ဝေဥခိုင်ဖတ်ကြည့်ပါဦးပတ္တမြင်ကြည့်အာလောကကြည့်ပေါ့နော်ရှိတယ်နော်ပတ္တမြင်ကြည့်အာလောကကြည့်အိသလူလာလူချင်းအလိုရှိအပိရူပံလွန်ကဲသောအစင်းရှိသောအလွန်လာသောဇေတဝနနာမဇေတဝင်မိသောကန္ဓာရာမောကန္ဓာယောအာရာမောအယံချံကြောင်းတိုက်ပါဗျာ။ဟောပြီးပတ္တကအာဆုံးတာနော်အာဆုံးနေဥစဉ်တို့ base ပေါ့နော်ဥစဉ် base ကိုယူပြီးတော့ပြောထားတာနော်အဲ့တော့ present perfect termination တွေတက္ကမကြီးမှတ်မိသေးလား။မှတ်မိပါတယ်ဗျာ။မိမာရှိတာတိအန်တိအဲ့ဒါလေးနဲ့ဆက်ပြီးဆိုကြည့်ပါဦးပတ်ရှာမိပတ်ရှာမမိပတ်ရှာမပတ်စတိပတ်စထပတ်စတိပတ်စန္တိပါဗျာ
subject ထဲဆိုမယ်အဟံပတ်စာမိမယံပတ်စာမတောပတ်စတိဒုံမေပတ်စထစောပတ်စတိတေပတ်စတိယနဲ့တေပတ်စံတီအဟံပတ်စာမိငါမြင်ဤငါကြည့်ဤမယံပတ်စာမငါတို့မြင်ကြဤငါတို့ကြည့်ကြဤဆိုကြည့်မယ်ဖြစ်ဖြစ်ဆိုကြည့်ပါဦးအဟံပတ်စာမိငါမြင်ဤငါကြည့်ဤမယံပတ်စာမငါတို့မြင်ကြဤငါတို့ကြည့်ကြဤတောပတ်စတိသင်ကြည့်ဤသင်မြင်ဤတုံမေပတ်စထသင်တို့မြင်ဤသင်တို့သင်တို့မြင်ကြဤသင်တို့ကြည့်ကြဤစောပတ်စတိသူမြင်ဤသူကြည့်ဤတုံတေပတ်စံတီသူတို့မြင်ကြဤသူတို့ကြည့်ကြဤပါဗျာဟုတ်ပြီเนาะရပြီเนาะကျန်တဲ့အာလောကတို့အာဆုံးတာအတူတူပဲเนาะဒါတွေအာလောကတို့အောင် sorry အလောကီရောအာလောကကြည့် sorry အလောကီအာလောကမဟုတ်အလောကီเนาะပြင်လိုက်မယ်ဥစဉ် mistake ဖြစ်နေတယ်အလောကီအလောကအလောကီဘေ့စ်ကိုပဲယူလိုက်မယ်နော်အလောကီကျတော့အေးဆုံးနေဒီမှာကြီးဘာနဲ့တူမှာလဲဒီစီနဲ့တူမှာပေါ့နော်ကြားရသေးလားကြားပါတယ်ဗျာဟုတ်ပြီဒီစီနဲ့တူမယ်ဒါဆိုရင်မဆိုပါနဲ့တော့နော်ရလောက်ပါပြီဒါဥစဉ်တော့ပူပတ်ပူလာလေးတွေအဲ့မှာဘီတူပန်လွန်ကဲတော့အရှင်းရှိတော့နော်လွန်ကဲတော့အရှင်းရှိတော့နော်လွန်ကဲတော့အရှင်းရှိတော့ဒါအေဂျစ်တေဒါတော့ vocabulary နော်ဇေတဝုဇေတဝဏနာမဇေတဝနာဇေတဝန်နာမကမိတော့အေဂျစ်တေပေါ့နော်ကန္တာရမောကန္တာရှုံဒါတော့ခဏအောင်ဆရာတို့ရဲ့စာအုပ်ဆိုတော့တော့ဝတ်ကြလေးနဲ့ပြောမှတူပါတယ်နော်အာရမောအယံခြံကြောင်းတိုင်းနော်အဲ့လိုရှိမယ်နော်ဟုတ်ပြီလို့ဒီဝါကျလေးတွေအဲ့မှာဘယ်နှဝါကျရှိလဲ၅ဝါကျเนาะ၅ဝါကျရှိတဲ့အထက်ကဒီကမာကြီး၃ဝါကျဖတ်မယ်ဖတ်ကြည့်ပါဦးအဟေဧကံဒါရိကံပတ်စာမိကိညာအဘိရူပံဒါရကံအောလောကေတိအိသတိနုတောဘာလံတိတ်တံပါဗျာဟုတ်ပြီဒီဝါနံပါတ်၃ဝါကျကြည့်စမ်းပါအဲ့တော့ဘာမှနေလဲတိဖြစ်ကမှာပါဗျာအင်းတိဖြစ်ရမှာဟုတ်ပြီတွန်ဟုတ်ပြီနော်အဲ့တော့ဒါမှားခြင်းမှားတာပဲအဲ့ပါနော်ဟုတ်ပြီအဟံဧကံဒါရိကံပတ်စာမိဒီမှာကြီးအဲ့မှာထွန်ရွေးခိုင်းဒီဝကြထဲမှာဖန်လိုက်ရှာမယ်ပတ်စာမိပါဗျာပစာမိမြင်ဤအဲ့တော့ဘတ်မှာပါရှင်နံပါပြောမယ် first person ဟောမဟုတ် first person singular ပါဗျာဟုတ်ပြီ subject ရဲ့ဘတ်ရဲ့ကဘာတူရမှာလဲ number person number ပါဗျာအဲဟုတ်ပြီဘတ်က first person singular ဆိုတော့ subject ကဘာဖြစ်မှာလဲ first person singularဒါဆိုရင်အဟံပတ်စာမိလို့ဖြစ်မယ်နော်အဟံပတ်စာမိအဟံငါတိပတ်စာမိမြင်ဤဟုတ်ပြီမြင်တယ်ဘာကိုမြင်တာတဲ့လဲဒါရိကံကိုပါဗျာဟင်းဒါရိကံကနောင်းမယ်လေနော်အဟံငါတိဒါရိကံသူငယ်မကိုပတ်တာပတ်စာမိပတ်တာမိမြင်ဤသူငယ်မဘယ်နှစ်ယောက်တယ်လဲဧကံပါဗျာเอกဟုတ်ပြီเอกဒါဆိုရင်แอจิตเนาะဟုတ်ပြီ noun เนี่ยแอจิตတယ်ပါဠိမှာဘာတွေ့ရမှာလဲ gender number case တွေ့ရမယ်ဒါမို့ဓာတိကံ adjective ကတော့ရှင်းပါတယ်เนาะဓာတိကံဒါမို့ဘယ်လိုဖြစ်သွားလဲเอกံလို့ဖြစ်သွားတာเนาะဒါမို့အဟံငါတိเอกံတယောက်တော့ဓာတိကံသူမယ်မကိုပတ္တာမိမြင်ဤအဲ့လိုဖြစ်မယ်နော်ဟုတ်ပါပြီအမဒီပါဠိဝါကျဖတ်မယ်အဲ့ဒီပါဠိဝါကျကိုနေတ္တယပြန်မယ်ရှုကြည့်ပါဦး
ဟဲအေကန္တာရိကံပသာမိအဟံငါတိအေကံတယောက်သောဓာရိကံတငယ်မကိုပသာမိမိဤဟုတ်ကဲ့ရပြီတက္ကမကြီးပဲဆက်ဖတ်လိုက်ပါနှစ်ဝက်ကြကိညာဘိရူပံဓာရကံအောလောကေတိအဲအောလောကေတိအောလောကေတိဒီဝက်ကြရမှာဖတ်လိုက်ရှာကြည့်မယ်အောလောကေတိပါဗျာ Third person singular piyama babia. Subject lai shame. Kenya babia. Hobi Kenya, hobi no. Dasen subject ne ba Kenya. The two tami the allo kedi chi e ailo shime no. Bahu chi rale. Daraka babia. Daraka kli tunge u tunge ku po no. ဟုတ်ပြီသူငယ်ကိုကြည့်တယ်သူငယ်ကရုပ်ဆိုးတဲ့သူငယ်လားလှပတဲ့သူငယ်လားလှပတဲ့သူငယ်အဘိရူပံပါဗျာအဲအဘိရူပံဒါဆိုရင်အဘိရူပကဘာကိုသွားပြီးတော့ မော်ဒီဖိုင်လောက်တာလေအရကံနောဘာဗျာအင်းဒါရကံဟုတ်ပြီဒါမှမဟုတ်ဒီအချစ်တည်းနောင်ရကျင်းထာနာမခေစတူရတာနော်ဒါမှမဟုတ်ကင်ညာတရုတ်သမီးဒီအဘိရူပံအလွန်အစင်းလာတော့ဒါရကံကလေးကိုသူငယ်ကိုအောလောကေတိကြည်ဟုတ်ပြီနော်ထပ်ကြည့်ပါအောင်ရမယ်နော်အဲ့မှာပါဠိဝါကျဖတ်မယ်ပြီးရင်နေတရားပြမယ်ကင်ညာဘိရူပံဒါရကံအောလောကေတိကင်ညာ လောအစင်းလာတော့ဒါရကံတငယ်ကိုကလေးကိုအောလောကေတီကြည်ဤဟုတ်ပြီကြည်ဒကမကြီးပဲဆက်ဖတ်လိုက်ပါနံပါတ်3ဝတ်ကြအေစတိနုတောဘာလံတိတံဟုတ်ပြီနော်အေစတိအလိုရှိဤလိုခြင်းဤပေါ့နော်ဟုတ်ပြီအေစတိနုတောဘာလံတိတံ ဒီဝကြရဲမှာနုကိုတော့ခဏထားပါဦးเนาะနုအိမ်မှာနုကပါလေပေါ်ရှင်မိတ်ကเนาะလောမေကွန်းမယ်เนาะလောမေကွန်းတို့မဟုတ်လာမေကွန်းเนาะဟုတ်ပြီဒါဆိုရင်ဒီဝကြရဲမှာဗတ်လိုက်ရှာမယ်အိသတိပါဗျာအိသတိပါရှင်နာပါပြောမယ်ပါရှင်နာပါပြောမယ် ဟုတ်ပြီစကင်ပါရှင်စင်္ဂူလာဟုတ်ပြီဘာကစကင်ပါရှင်စင်္ဂူလာဆိုတော့ဆက်ချက်ကလည်းဘာဖြစ်ရမှာလဲစကင်ပါရှင်စင်္ဂူလာပါဗျာဒါဆိုရင်ဆက်ချက်လိုက်ရှာမယ်တွန်ပါဗျာဟုတ်ပြီတွန်အိသတိတွန်တန်တိအိသတိအလိုရှိဤနုထည့်လိုက်တော့ဘယ်လိုဖြစ်သွားမလဲအလိုရှိတလောအလိုရှိတလောအလိုရှိတလား တွန်တန်ဒီအိသတိနုအလိုရှိသလောအလိုရှိသလားအဲ့လိုဖြစ်သွားမယ်နော်ဟုတ်ပြီအိသတိကဥစဉ်လိုအလိုရှိဘာကိုလိုရှိတာတဲ့လဲဘာလဲမိုက်တော့တပြေဘာလကိုလိုတာလားတိတ်တာကိုလိုတာလားတိတ်တာတပြေပါဗျာအင်းတိတ်တန်လေဟိုဘာလကဘာတိတ်တာရဲ့ဘာသွားဖြစ်ပါလဲအဲ့ချစ်တ္တပါဗျာ အဲ့ချစ်တ္တသွားဖြစ်မယ်နော်ဟုတ်ပြီဒါဆိုရင်အဲ့ချစ်တ္တဆိုရင်မြန်မာလိုပြန်တဲ့အခါမှာဘလို့ပြန်ရပါလဲတော်လို့ပြန်မယ်နေတရားတွေဖတ်တဲ့အခါမှာတော်လို့ပြန်ရင်အဲ့ချစ်တ္တလို့သားလဲနော်တောင်းမို့တွန်တန်တီဘာလံဘလို့ပြန်လိုက်မလဲမိုက်မိုက်တော်တိတ်တံဘာလဲတပည့်ကို အဲ့ဆက်တင်နူရပြီနော်ဟုတ်ပြီဒါဆိုရင်ဒါဆိုရင်နော်ဒီဝကြကအတက်နှစ်သုံးဒီဝကြနော်ဖတ်တော့ဖတ်ပြပါအဲ့မှာသုံးခုလုံးပြန်ဖတ်မယ်ဖတ်ပြီးရင်ဟိုဒီကြောင်းချင်းဖတ်မယ်အာအေကံတာရိကံပ္ပသမိနော်အဲ့ဒီမှာဖတ်မယ်ဖတ်ပြီးရင်နေတရားပြန်မယ်ဖြည့်ဖြည့်စုံမယ်ဆိုကြည့်ပါဦးအ
အဲဟုတ်ပြီရပြီနော်ဟုတ်ပြီဒီကမိုင်းဒေါ်လက်လက်တန့်ရှိလားမသိဘူးဒီကမိုင်းဒေါ်လက်လက်တန့်ရှိလားဒီကမိုင်းဒေါ်အေးအေးသိမ့်ရောရှိပါလားခေါင်းဆရာရှိတာပြီလေဒီကမိုင်းရတန့်နေဝင်နေနော်ဟုတ်ပြီဒီကမိုင်းရိုက်မှာတန့်နေရောက်လာဆိုမရှုံနဲ့တော့ဟုတ်ပြီဟုတ်ကဲ့ဒီကမိုင်းဒေါ်ဆွဆွနိုင်ရှိလားဒီကမိုင်းဒေါ်လှလှကြည့်ရှိလားရှိပါရဲ့ဖေဟာဒီကမိုင်းဒေါ်ကြည့်နော်ဒေါ်လှလှဆိုလို့ရမနော်ပြန်ပါဖေဟာဟုတ်ပြီနံပါတ်၄ဝတ်ချက်ဒီကမိုင်းဖတ်ကြည့်ပါဦးနာအိဆာမိအဟံဘာလံတိတ်တံအိဆာမိအဟံပဏိတံတိတ်တံပါဖေဟာဟုတ်ပြီဒီကမိုင်းဒီဝတ်ချက်ထဲမှာဒီအဖြတ်လေးထဲမှာအိဆာမီနိုင်အိဆာမီနော်ဟုတ်ပြီဒီဝတ်ချက်ထဲမှာဒီကမိုင်းဗတ်လိုက်ရှာကြည့်မယ်အိဆာမီပါဗျာအိဆာမီပါရှင်နံပါတ်ပြောမယ်အိဆာမီဆို first person singular ပါဗျာဟုတ်ပြီဆက်ဘက first person singular ဆိုရင် subject ကလည်းဘာဖြစ်ရမှာလဲ first person singular ပါပဲဗျာsubject လိုက်ရှာမယ်အဟံပါဗျာဟုတ်ပြီအဟံအိဆာမီเนาะအဟံငါတိအိဆာမီအလိုရှိဤနားထည့်လိုက်တော့ဘလို့ဖြစ်သွားမလဲအလိုမရှိပါဗျာဘာကိုအလိုမရှိတာတဲ့လဲ object လိုက်ရှာမယ်သိတဲ့တပည့်ကိုပါဗျာတပည့်ကိုဘလို့တပည့်တယ်လဲ adjective လိုက်ရှာသိတဲ့ adjective ဘာလန်ပါဗျာမိုက်တော့ဟမ်မိုက်တော့နော်အဲ့မှာဒီနောင်းတဲ့ adjective တကမာကြီးဘာတူရမှာလဲနောင်းတဲ့ adjective က gender number gender ရဲ့ number ရဲ့ case ရဲ့တူရမှာ case ရဲ့တူရမယ်ဟုတ်ပြီနော်ဒါဆိုရင်ရပြီနော်တကမာကြီးဟုတ်ပြီနောက်ဝကြနော်နောက်ဝကြ negative မပါတာပဲထူတာပါပဲအတူတူပဲနော်နောက် age ာမိအဟံပါလံသိတံ age ာမိအဟံပါဏိတံသိတံနော်ဟုတ်ပြီတကမာကြီးဖတ်မယ်ဖတ်ပြီးနေကြပြန်မယ်ဆိုကြည့်ပါဦးတမဗျာဗျာတကြောင်လို့ဟုတ်တယ်ဟုတ်တယ်တကြောင်လို့နာအိဆာမိအဟံဘာလံသိတံအိဆာမိအဟံပဏိတံသိတံအဟံငါဒီဘာလံမိုက်တော့သိတံတပည့်ကိုနာအိဆာမိအလိုမရှိအိဆာမိအဟံပဏိတံသိတံအဟံငါဒီပဏိတံဒိမာတော့သိတံတပည့်ကိုအိဆာမိအလိုရှိပါဗျာအလိုရှိရပြီနော်တမဗျာဟုတ်ပြီဒါဆိုရင်နံပါတ်5ဝတ်ချနံပါတ်5ဝတ်ချကဒီကမိုင်းဒေါ်မြင့်မြင့်အေးရှိလားမသိဘူးဒီကမိုင်းမတ်ဤရှိလားဟုတ်ပြီဒီကမိုင်းဒေါ်ခင်ချိုရှိလားရှိပါတယ်ခင်ဗျာဟုတ်ပြီဒီကမိုင်းဒေါ်ခင်ချိုအဲ့မှာ5ဝတ်ချဖတ်ကြည့်ပါဦးသမဏာจิตဝနနာမအာရမအာတိချန္တိသမဏာစေတဝနနာမအာရမအာတိချန္တိဟောဒီဒကမိုင်းဒီဝကြထဲမှာဗကရိယာလိုက်ရှာမယ်အာတိချန္တိပါဗျာအာတိချန္တိနော်ဟုတ်ပြီနော်အာတိချန္တိလာကြကုန်ဤဒကမိုင်းပါရှင်နာမပြောမယ်တပ်ပါစံပြောပါဗျာဟုတ်ပြီဒါဆိုရင် subject ကလည်းဘာဖြစ်ရမှာလဲ
Puran namba pya ma tappa sin pura pya ma ba pya. Oh pya yi lo sap jet lai sha me. Tamanna ba pya. Tamanna no tamanna lo ma pat ne no tamanna lo. Tamanna. Tamanna yan do di a ge chan di la cha kon yi no. Ja de. Hobi be ku la da le. Be tu la da le. Araman. Arama hobi no. Ja so yin arama object o. Tamanna ga subject arama ga object no. Hobi ja so yin. Hobi arama arama mu ba ne tu pyu pe tha le. เจตวนันนามเจตวนันเนี่ยทุกข์อยู่ท่าล่ะเนาะนามก็ตัวนิพพาตะอธิไตไม่ရှိเลยเนาะทีนี้มาก็นิพพาตะเลยอยู่ไล่ตัวเนาะตัวนิพพาตะเนาะนิพพาตะเลยเปลี่ยนขึ้นไปพอถ้าอย่างเราเลยมาท่าเนาะโอเคเจตวนันอารามะทีโลเลยอยู่ได้ป่ะเนาะเจตวนันเจตวนผิดต่ออารามะอย่างตัวอภิชันติลาจะคงอีนามไม่ป่ะเลยเนาะ นามปาไลตรโลရှင်းตัวราบ่เนาะหอบีดาสุยินตกมายิตัมมนาเสตวนนามอารามะอาเกชันติตัมมนายานุติเสตวนนามเสตโตมิโตอารามะอยันโตอาเกชันติลาจะคงอีตกมายงาวัจจะสุเมปิยเนติยะปะมะสุจิบาอ Tamanna yahandu di seta wanan setun. Yeah, bian lai seta wanan nama. Seta wanan nama setun mido araman jau daito akichanti la cha gong yi. Hopi ya bi no. Da su yin usenu pali miyama wachau pali bian la jau da bi no. Hopi jau da bi su tukumai dosen ma si la. ที่บาเลยพี่อ่ะอ๋อพี่กาชีวะจัตตุมัยผ่แมงาติไม้โตชอกจาโกอโลไม่ရှိเนี่ยครับพี่อ๋อพี่อโลไม่ရှိมากก็ละนักกะติพออโลอโลရှိอีสวนปาลีหลุปาเลยอโลอโลရှိอีโลจินอีสวนปาลีหลุปาเลยเอ๊ะไอ้สะไอ้สะ เอจิตัมปัตติตันตงสังไคปะเมวะสมัยจตุหละไมโลจ้างจักมะล่ะยาบุจักมะล่ะไมโลโพเรพวาเรสุเปนไอโลเปดามะล่ะเอจิตัมปัตติตันตงสังไคปะเมวะสมัยจตุไอโลเปดานะหอบิเอจาเนาะตะไมโซโลยามะล่ะเอจามีเอจามาเอจสิเอจถาเอจติเอชันติยะล่ะเปียเต็มมาเปียเอซามีเอซามิ ตัวมาพี่พี่ไปสู่มั้ยเอสามิเอสามะเอสสิเอสัตถะเอสติเอสันติสัจจะแท้สู่มั้ยอะฮะเอสามิมยันเอสามะจงเอสสิโตเมเอสัตถะโสเอสติเออิสันติบาเปียเตสันติหอบพี่เนาะเมียนมาหลูแล้วเปียวมั้ยทีนี้ อ่าเอสามิงาอโลชีอีมยันเอสามะงารู้อโลชีจาอีตองเอสสิเตอโลชีอีตองเมเอสัตถะเตนโดอโลชีจาอีโสเอสสิตุอโลชีอีเตเอสันติตุโดอโลชีจาอีเอหอบิตุโดอโลชีจาอีหอบิเนาะ ตุตุอโลชิจาอิหอบพี่ดีวาจาเเละมาอโลชิดากะบิสุเเละนาติงาติสรบาลุโลบลุเปาะกันเเละอะฮะอืมอะฮาสับเจกะตะกุมาเอ้หอบพี่ไอ้สามีงาอโลชิเเละเนาะไอ้สามี อโลไม่ရှိဆိုတော့ဘာထည့်လိုက်မလဲနားထည့်လိုက်ပါမှာဗျာနားထည့်လိုက်အနားအိစာမီအလိုမရှိအာကိုအလိုမရှိတာတဲ့လေမိုက်တော့ရောက်ကြအဲရောက်ကြကိုအလိုမရှိ
yao cha ko lo mi yao cha so lo pali lo ba le puri puri sa be no ai do lo shi de twa ba twa phit mle aisha mi ye ba twa phit mle object twa phit ma la kan twa phit ma le no ma ma so ye hobby de mai na le puri sa hobby no ai do yao cha blo yao cha de le ไมโตยောက်จาปาลันมาเนี่ยมันไมโตปันฑิตะหุล่ะมะหุทูเนาะหุบีไอ้တော့ဒီမှာအဟံပါလံပုရိသနော်အဟံပါလံပုရိသနာအိတ္တာမိအဲ့လိုဖြစ်မယ်နော်အဟံပါလံပုရိသနာအိတ္တာမိ ငါတိပါလမိုက်တော်ပုရိသံယောက်ျားကိုနိုင်ချာမိအလိုမရှိဟုတ်ပြီဒီကမှာမျောချဖတ်မယ်ပြီးရင်ပါဠိဝါကျဖတ်မယ်အဲ့ဒီပါဠိဝါကျကိုနေတရားပြရမယ်ဒီကမှာရေးဆိုကြည့်ပါဦးမှန်ပါဗျာငါတိမိုက်တော်ယောက်ျားကိုအလိုမရှိအဟံပါလံပုရိသံနိုင်ချာမိအဟံငါတိပါလမိုက်တော်ပုရိသံယောက်ျားကိုနိုင်ချာမိအလိုမရှိ ဟုတ်ပြီခအောင်ဆောရှိလားကြည်ပါဗျာဟုတ်ပြီခဝဲဝတ်ကြမယ်ဖတ်မယ်ကွာလူတို့ဒီလိမ္မာသောကလေးမကိုကြည်ကြကုန်ဤပါဗျာအင်းကြည်ကြကုန်ဤဟုတ်ပြီလူတို့ဒီကြည်ကြကုန်ဤဟုတ်ပြီဒီဝတ်ကြတယ်မှာမင်းဖတ်လိုက်ရှာမယ်ကြည်ကြကုန်ဤပါဗျာကြည်ကြကုန်ဤကြည်ပါဠိလိုပါလဲ အော်လောကေတီပါဗျာအော်လောကေတီဟုတ်ပြီအော်လောကေနော်ဟုတ်ပြီအဲ့မင်းပရက်ရှင်ပါဗျာတာမနေရှင်နေလဲဆိုကွာအော်လောကေမီအော်လောကေမအော်လောကေမီအော်လောကေမအော်လောကေတီအော်လောကေထအော်လောကေတီအော်လောကင်တီပါဗျာအဲဆပ်ဂျက်ထဲပြောမယ်အဟံအော်လောကေမီအဟံအော်လောကေမီမယံအော်လောကေမတွန်းအော်လောကေတီတုံးမီအော်လောကေထတောအော်လောကေတီတေး အော်လောကင်တီဟုတ်ပြီနော်ဒီအော်လောကင်တီအော်လောကင်တီဟုတ်ပြီမြန်မာလိုလည်းပြန်လာအောင်မယ်ကွာအဟံအော်လောကေမီအာချီအီမယံအော်လောကေမငါတို့ကြည်ကုန်ဤတွန်အော်လောကေတီတင်ကြည်ဤတုံမီအော်လောကေထတင်တို့ကြည်ကြဤတော့အော်လောကင်တီတို့ကြည်ဤတေအော်လောကင်တီတို့ကြည်ကြဤဟုတ်ပြီနော်တို့ကြည်ကြဤဟုတ်ပြီနော် ဟုတ်ပြီအဲ့တော့ဒီဝတ်ကြတယ်မှာဖြူတွေကြည်တာလေလူတို့ပါဗျာလူတို့ဒီလူတွေလူတွေဆိုတော့ဘယ်လိုပြောမလဲပါဠိမနုဿဘာဖြစ်အာမနုဿဒါဒီတန်းပြောလိုက်တော့เนาะမနုဿဆိုတော့တပ်ပါရှင် plural ဆိုတော့ဘက်ကလည်းဘာဖြစ်ရမှာလဲတပ်ပါရှင် plural ပါဖြစ်အန်တပ်ပါရှင် plural နဲ့ဘယ်လိုရှိလဲ အော်လောကင်တီပါဗျာအော်လောကင်တီမနုဿလူတို့ဒီအော်လောကင်တီကြည်ကြကုန်ဘာကိုကြည်တာလဲလိမ္မာတော့ကလိမ္မာကိုပါဗျာအဲကလိမ္မာကိုကလိမ္မာကိုဆိုတော့ object ပေါ့ကွာကလိမ္မာဆိုတော့ပါဠိလိုပါလဲဒါရိကံပါဗျာဒါရိကာဒါရိကာပဲเนาะဒါရိကာကိုဆိုတော့ဘာဝိဘတ်လဲကွာ ကိုဆိုတော့ဒုတိယဝိဘပါဗျာအဲဒါရိကဒုတိယဝိဘနဲ့ဘယ်လိုရှိမှာလဲဒါရိကံပါဗျာဒါရိကံเนาะမနုဿဒါရိကံအော်လောကင်တီအဲ့လိုရှိမယ်เนาะလိမ္မာတောเนาะလိမ္မာတောလိမ္မာတောဆိုတာကเนาะပါဠိလိုပါလဲလိမ္မာပန္တိတပါဗျာအဲပန္တိတပေါ့เนาะပန္တိတဒီလိုတောက်လိုက်မှာเนาะ ဟုတ်ပြီပန္ဒိတကဘာလို့တော့မော်ဒီဖိုင်းလုပ်တာလဲသူပြတာလဲဒါရိကံပါဗျာဟုတ်ပြီအဲ့တော့ဒီပါဠိမှာနောင်းနဲ့ပေါ့နော်အဲချစ်တဲ့ဘာတူရမှာလဲကျွန်တော်နာမခစ်တူရမှာဗျာဒါဆိုရင်ပန္ဒိတကဒါရိကနဲ့ကျွန်တော်နာမခစ်တူရမယ်ခစ်တူရမယ်ဆိုတော့ဘယ်လိုဖြစ်သွားမလဲပန္ဒိတံပါဗျာအဲပန္ဒိတံနော် ဟုတ်ပြီအမြင်ပါဠိအားအိမ်မှာ 16 ရှိတယ်เนาะဒီမှာဒီသဘောပေါက်သွားရင်သဘောတရားနားလည်သွားပြီဆိုရင်တော်တော်လွယ်တာเนาะ
ရှာမှာတော့ခက်တာပေါ့ရှာတော့အဲ့မှာဒီလန်ဂွေတိုင်းကခက်တာပါပဲเนาะဟုတ်ပြီနောက်ကျန်သဘောပေါက်သွားရှင်တောင်းဝင်ပြတ်သွားတာအေးပြောက်ကွာဒါနဲ့တန်တိတာကအေးပတ်ပါတီစပယ်လာပြအပတ်စပါတီစီဗတ်မဟုတ်ဘူးနောင်နောင်ဖောင်နောင်ဖောင်အင်းနောင်ဖောင်ဒီတော့ရှိပြီနည်းနည်းတူရချင်းတော့ဟောအေးမင်းကလည်းတာဆုံးနေတာဆုံးတော့ပတ်စပါတီစီဗတ်ထင်မှာပေါ့ ပတ်စပါတီစီဝဲမဟုတ်နော်ဒါဆုံးနေပတ်စပါတီစီဝဲလည်းမဟုတ်ဘူးကွာအဲ့လိုကြီးလည်းမှတ်ထားနေဟုတ်ပြီဒါဆိုရင်ရရင်မြန်မာဝါကြဖတ်မယ်ပြီးရင်ပါဠိဝါကြဖတ်မယ်အဲ့ဒီပါဠိဝါကြကိုနေကြပြန်မယ်နော်ဟုတ်ပြီဖြည့်ရှင်မယ်ဒါလူတို့ဒီလူတို့ဒီလိမ္မာသောဟော လူတို့ဒီလိမ္မာသောကလေးမကိုကြည်ကြကုန်၏မနုဿာပန္တိတံဒါရိကံအောလောကင်တိမနုဿာလူတို့ဒီပန္တိတံလိမ္မာသောဒါရိကံကလေးမကိုအောလောကင်တိကြည်ကြကုန်၏ပါဗျာအင်းဟုတ်ပြီနော်ဟုတ်ပြီကံငယ်ဝါကြကံငယ်ဝါကြကဒကမိုက်တော်ခင်ကြည်စုရှိလားဒကမိုက်တော်မမောင်ရှိလားရှိပါရဲ့ဗျာဟုတ်ပြီဒကမိုက်တော်မမောင်အိုက်မှာ ဆိုကြည့်ပါဦးကံငယ်ဝတ်ချာလေဒီကန္နာယုံမီတော်အကြောင်းတိုက်တို့လာဤပါအဲဒီဝတ်ချရမှာမြန်မာဝတ်ချရမှာဘတ်လိုက်ရှာမယ်တကွာကြီးလာဤပါဗျာလာဤပါဠိလိုပါလဲအာကိချတိအာကိချတိအာကိချတိဟုတ်ပြီအာကိချပဲထားရဒကမိုက်ဆိုကြည့်ပါဦးပရက်ဇန့်ဘာပဲတာမနေရှင်နေနာအာကိချာမီအာကိချာမနာဗျာ အာဂေရှာမီအာဂေချာမအာဂေစီအာဂေချတာအာဂေရှတိအာဂေချန်တီပါဗျာအာဂေချန်တီဟုတ်ပြီနော်လာတယ်နော်ဒီဝန်ကြတယ်မှာဒီကမှာဘယ်လိုလာတာလဲကလေးလာတာပါဗျာအဲကလေးဆိုတော့ပါဠိလိုပါလဲဒါရကဒါရကဟုတ်ပြီအဲ့မှာ subject ပဲမဟုတ်လား subject ဆိုရင်ပါဠိမှာဘာဝိဘတ်ဘာခေတ်စ်ကိုသုံးတာလဲပထမဝိဘတ်ပါဗျာ အဲဒါကပထမဝိပဿနာဘယ်လိုရှိမလဲဒါကောအဲဒါကောနော်ဒါကော lai နော် subject ကတပ်ပါရှင်နော်တပ်ပါရှင်ရှင်လာဆိုတော့ဘက်ကလည်းဘာဖြစ်မလဲတပ်ပါရှင်ရှင်လာပဲဖြစ်မှာဟုတ်ပြီအဲ့တော့ဘယ်လိုလုပ်လိုက်မလဲဒါကောအာကိတတိဟုတ်ပြီဘယ်ကိုလာတာတဲ့လဲဘယ်သို့လာတာတဲ့လဲ ကျောင်းတိုက်တို့ပါဗျာကျောင်းတိုက်တို့ကျောင်းတိုက်ကိုပါဠိလိုပါလဲအာရာမအာရာမဟုတ်ပြီတို့ဆိုတော့ဘာဝိပ္ပယရဲ့အနက်လဲဒုတိယဝိပ္ပယအနက်ပါဗျာအဲအဲ့တော့ဘယ်လိုလုပ်လိုက်မလဲအာရာမအာရာမဒါကောအာရာမအာကိချတိဟုတ်ပြီကန္တာယုံဆိုတော့နော်ဘယ်လိုလဲကန္တာ ဟုတ်ပြီကန္တာရှုံမီတော့ဟုတ်ပြီကန္တာရပါကန္တာရမရပါကန္တာရမကန္တာရမဟောကျောင်းတိုက်ကန္တာရမဟုတ်ပြီကျောင်းတိုက်ဟုတ်ပါပြီနော်ဆေဆော့ဆော့အပေါ်မှာရှိတဲ့တော့နော် ကန္တာရှုံမီတော်မီတော်လည်းပါတယ်နော်ကန္တာရမကျောင်းတိုက်ဥရာရအဲ့လိုပြန်လိုက်ကန္တာရမ ပါဠိထည့်ပြလိုက်မယ်နာမအဲ့လိုပြန်လိုက်တော့เนาะဒါရကောကန္ဓာရမနာမဝိဟာရာတိချတိဒါရကောကလေတိကန္ဓာရမနာမကန္ဓာယုံမီတော်ဝိဟာရာကျောင်းတိုက်တို့အာကိစတိလာဤဟောပြီဒီကမှာမြန်မာဝါကျဖတ်မယ်ပါဠိဝါကျချုပ်မဲ့ပြန်အဲ့ပါဠိဝါကျနဲ့ကြပြန်မယ်ဖြည့်ဖြည့်စုံမယ်ဆိုကြည့်ပါဦး ကလေးဒီကန္နာယုံမီတော်ကြောင်းတိုက်တို့လာဤဒါရကောကန္နာရမန်နာမကန္နာရမန်နာမဝိရာရံအာကိရှတိ
Darago Kaledi, Kanaraman, Nama, Kanayo, Amishido, we are in Jango, Agishati, Laibapia. Hobby, no. Hobby, it got you on, Sheila. Chibabia. Hobby, I'm at Kai, I'm a Kajiwaja Shuchibao. Jehando di Yada Kondo, Songo, Mayaja. Mayaja, hope you know. I don't yard it so ye may maga or negative port, you know. Come on, I'm a yard it so in Palilu Pale. Let out of ya. And lepa, lepa, lepalo tell him, you know. Hope you guy solo yamla, lepa me, lepa ma. So chiba, lepa me, lepa ma, lepet, si, lepet ta. Lavendi. Hobby subject as you like, man. Ahan, Lavami, Mayan, Lavama. Don, Lavesi, Don, me, Lavetta. So, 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 Lavetti, Lavendi, Babia. Lavendi, yeah, you know. Hobby, I'm a hobby, I'm a yard, eh? Do you watch out of my yard? Zuri yard, eh? Jehani, Jehando Yara Babia. Jehans or Palilu Pale. Samana Babia. And Samana Hobino. Samana Hobby Doti Surapa, we pay and Nele. So the Patama, we bet Blue Ray at Nababia. Hobby Patama, we are Blue Ray and never show me a hella tiny note. So. Nominated singulars and a bean, a plurus and a bean in a hobby seminar, hobby subject, the passing sing a plurus or a pagale papia, eh? Pagale, tapas and plural of ya. I know, tapa, I'm a lapa, tapas and plural and a blue simale. Levant, levandilu. Lavendi Yama, yeah, hobby Lepanti Yavino. That's a Lepanti, Yano di Lepanti, Yaja Koi, Songo, and Songo, Swanser of Palilu Pale, Badan, and Pata, no, Pata, who's your other guy, Pawipay and Nele? Tudia, we pay and Nababia. And hope the idol Pata Tutia will bring a blue simale. Pata, hope the Pata. Hope Pata, Samna Pata, Lepanti. Okay, Yaja, Majaja, which is a punchy as him apart, be like that. Not like my man. Hey, hobby, not the punchy, Majako. Swung up, blue sooner, a corner, son, I'm a corner, son. Yana, no, no, so much, yeah. Yanda, conto, I palio, I man, and a salad, so I'll send your pepper. Tattoo, Baba, no, tattoo, no. Tattoo, and let's see, my dog shot, dog china, let's see, no. I don't do a tattoo, a power modified lotale, but I'm sure tattoo of your line, no? Tattoo count or tamna yano di tattoo count or better shango, not lapanti, mayaja, cold, kaikachi, watcha, yama watcha, pame, pali, watcha, pame, pi, ari pali watcha, neti apia, medkai, sojibao. Demavia. Jehando di Yada Gauda Songo Mayaja Tamana Tado Badan Na Levandi Tamana Yehando di Tado Yakauda Badan Songo Na Levandi Mayaja Go. Hope you know, Tashem Penawa Chachanile, and Lewa Chachanile, Hope Yama, not by my tribute in it, love and all. Okay, now teenage love, Babe. Mavia. Okay, that's it. Good morning, Babe.